တနေ့တနေ့ကြည့်လိုက်ခါမှာကိုယ့်ရဲ့အလုံးမှာလည်းပို့ပြီးတော့ကျွမ်းကျင်ကျင်ဖြစ်လာရပေါ့နော်အရင်တော့ကတော့ဒီခလေးအနေထားလူငယ်အနေထားဆိုတော့တိတ်မသိခုတော့ပို့ပြီးတော့အဲရင်ကျက်ရမယ်အလုပ်တွေပို့ပြီးကောင်းကောင်းလုပ်ရမယ်လို့ပို့တိလာမမေကပဲအမြဲတမ်းငငယ်လေးတဲ့ကအာဆက်တရားဆောင်လျှောက်ပေးတုံသင်ပေးတယ်ဒီလိုမျိုးဒီနေရာမှာရက်တည်နိုင်အောင်လဲမမေရဲ့ပံ့ပိုးမှုကအာတကယ်ကိုဘယ်လိုအပြည့်ဝပဲပေါ့နော်အာမမေကတော့တခုပါလေမမေကဘရောမှရှေ့မှာမနေတတ်ဘူးအမြဲနောက်ကွယ်ရနေပဲပံ့ပိုးပေးရများတယ်ရှင်ကောင်းတာနေမနေသူမတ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 ူဒီအရာမှမတူရှင်ကောင်းတာနေမနေလေဒီနေ့ကတော့တည်တန့်ရှင်ဥတည်မျိုးဦးနဲ့ဆုံရွက်ချင်းလေးပေါ့နော်အဲဒီရန်ကုန်သားနဲ့မန္တလေးသူဆွဲချင်းလေးမှာတမီနဲ့ပေါဝင်ပြတည်ဆိုပြထားတာပါဒီတချင်းမှာကျတော့ကိုနေထွန်းနဲ့တယုတ်ခေါ်ထားတာပေါ့နော်ပထမတချင်းမှာတမီရဲ့မချစ်လို့မဟုတ်တဲ့ချင်းလေးမှာတော့ကိုနေထွန်းနဲ့ရိုက်ထားပြီးဆိုတော့မော်တော်မောင်ရင်းကြီးရှဲခါကျတော့ဒီချင်းမှာလည်းပို့ပပနဲ့ပေါ့နော်သူကချင်းရချစ်စရာကောင်းတော့ကြအဆင်ပြေပြေရိုက်ကူပါရဲ့ဟုတ်အာနှစ်ပုတ်ရှိပြီပေါ့နော်ပထမတစ်ပုတ်ကတော့မောင်နှမတန်ရောစဉ်ကိုရေးထားတဲ့ဒီညှမ်းချီရဲ့ကျိုးပေါ့နော်အဲ့ချင်းလေးဆိုထားတယ်ဒါပေမဲ့ तू ကရိုက်ကူရေးမလုပ်ရတဲ့အခါကျတော့မထွက်သေးဘူးပေါ့နော်အာနောက်ပြီးတော့ဒီချင်းရဒါဒုတိယမြောက်ချင်းပေါ့ဟိုချင်းကတော့လောက်တာတော်တော်ကြပါပြီဟုတ်ဟုတ်ဥတည်မျိုးကဟို तू ကအမှုပညာကိုတော်တော်ဝါသနာပါပြီးယူသွတ်တယ်ပါတယ်ပေါ့နော်အာဒီချင်းရကျတော့လေဦးရင်ဒီချင်းလေးကတော့ဆိုရင်တော့ကောင်းမယ်ရန်ကုန်သားနဲ့မန္တလေးသူဆိုချင်းလေးကနားလဲအရင်ကလဲကြော်ကြပြီးသားဆိုတော့ကိုယ်ဒီပြင်ဆိုတဲ့ခါမှာလဲနားဆွဲမယ်ပေါ့အဲ့လိုမျိုးလေးသမီးကိုရွေးချယ်ပြကြတာပေါ့နော်အစင်ပြမှာပါအားလုံးသဘောကျမလို့ထင်ပါတယ်အဲ့လိုမျိုးလှရလို့ရလဲမဟုတ်ပါဘူးဟိုသမီးကိုဒီမှာပေါ့နော်ဘယ်လိုပြောရမလဲလှအောင်လိမ့်ပေးကြတဲ့ makeup ပညာရှင်ကြီးကြောင့်ရောနောက်ပြီးတော့ဒီ designer ကြီးကြောင့်ရောအလှလေးပြေဆုံးတာပေါ့နော်အဲ့မှာဆိုလို့ရှိရင် director ဦးသူကျော်သူရိုက်တာပေါ့နော်အဲ့မှာလည်းသူရဲ့ရိုက်ချက်တွေကောင်းလို့အဲမလှတဲ့သူကလှသွားတာပေါ့အဲဟုတ်တယ်ပထမတော့အဲ့နေ့ကရမ်းရိုက်ကဘယ်လိုပြောမလဲရမ်းပူတာရာသီဥတုတအားပူတယ်သူကစွာတော့မှာပေါ့12နာရီလောက်မှရိုက်ရတာဒါပေမဲ့ director ကအဲ့နေပူပေမဲ့လို့အထက်ရောက်တော့တကယ်နေပူကကျုံးနေတယ်သူရိုက်ထားတာလေပြန်ကြည့်ရဲ့ခါကျတော့တကယ်အဲတော့ကြပါတယ်တွေ့လားဟုတ်တယ်မှာသူမျိုးမိတ်ကလေးပေးရတာမန်းလေးကမဖြိုးလားပေါ့အမဖြိုးလားဒီစပင်လေးပါညာချုံပြီးတော့သူ့တချင်းကဒါခေပန်းလေးဆိုတော့ခေပန်းလေးကိုအသားပေးပြီးတော့ပန်လာအဲဘယ်လိုပြောင်းလဲဟိုကအဲ့လိုရေမဟုတ်ပါဘူးဟိုသူမျိုးအင်တာဗျူးတွေမှာဖြေတယ်လို့ပဲပေါ့တစ်နှစ်တစ်နှစ်ကြည့်လိုက်တဲ့အခါမှာကိုယ့်ရဲ့အလုပ်မှာလည်းပို့ပြီးတော့ပို့ပြီးတော့ဘယ်လိုပြောင်းမလဲကျွမ်းကျင်ကျင်ဖြစ်လာရပေါ့နော်အရင်တော့ကတော့ဒီခလေးအနေထားလူငယ်အနေထားဆိုတော့တိတ်မသိခုတော့ပို့ပြီးတော့အဲရင်ကျက်ရမယ်လုပ်တွေပို့ပြီးကောင်းကောင်းလုပ်ရမယ်လို့ပို့တိလာပေါ့ဒီတိုင်းမှာပဲမမစီစတော့တိတ်ထွေးယူရှိပါအောင်အာတချင်းလေးပတ်သက်ပြီးမတရားတော့တမီးအဲတရားထိုင်နေပေါ့နော်တချင်းလေးတရားစခန်းဝင်ဖြစ်တယ်အဲတခြားအဲလိုအလှူတွေပိုင်းလုပ်တယ်ဒါပါပဲဟောအကုန်လုံးပဲပေါ့အဓိကတော့ပြောမယ်ဆိုရင်မမေကပဲအမြဲတမ်းငငယ်လေးတဲ့ကဆက်တရားဆောင်လျှောက်ပေးတုံသင်ပေးတယ်ဒီလိုမျိုးဒီနေရာမှာရက်တည်နိုင်အောင်လဲမမေရဲ့ပံ့ပိုးမှုကတကယ်ကိုဘယ်လိုအပြည့်ဝပဲပေါ့နော်ဒီလူကြီးနဲ့ဆက်ဆံတဲ့ခါမှာပြောဆိုဆက်ဆံတဲ့ခါမှာဒီလေးစားသမှုပြုရမယ့်ဟာလေးတွေနောက်ပြီးတော့ကိုခုနပြောဆိုပေါ့ကြီးသူကိုယူသိရမယ်ရွယ်သူကိုလည်းလေးစားရမယ်ငယ်သူကိုတနာမယ်အဲ့ဒါတွေမမေအကုန်လုံးသင်ပေးရယ်နောက်ပြီးတော့တချင်းဆိုတဲ့ခါမှာလည်းမမေကဆရာကြီးစီတရားပို့ပေးတယ်မမေကိုယ်တိုင်လည်းသင်ပေးရယ်ပေါ့အရင်ရေးပါပေါ့တာသမီရိုင်းတော်မီမိခင်ကမိပါတိုင်းကပေါ့နော်မိပါတိုင်းကဒါအရေးပါဆုံးပဲပေါ့မမေကတော့တခုပါလေမမေကဘရောမှရှေ့မှာမနေတတ်ဘူးအမြဲနောက်ကွယ်ရနေပဲပံ့ပိုးပေးရများတယ်ဟာလို့ဟာရှေ့ရနေပြီးတော့အဲ့လိုမသိမရှိဘူးပေါ့နော်အေးစစပဲနောက်ကနေပဲ support ပေးရပို့များပါတယ်ဟုတ်ဒါပေါ့မမေပဲရှိရောမမေစကားနားထောင်တာပေါ့ဟောအများကြီးပေါ့အဲဒါအာမမေရတယ်အဲ့လိုမိခင်လိုမျိုးလဲတမျိုးနောက်ပြီးတော့ငွေချင်းလိုလဲတမျိုးနောက်ညီမလို့တမတို့ညီမ3ယောက်ရှိရဦးမမေနဲ့ဆိုရှင်တော့ဟို main clay တွေပဲ4ယောက်ဖြစ်နေရပေါ့เนาะအမြဲပေါ့ပပရင်းနီနီအဲ့လိုမျိုးဆက်ဆိုင်သွားပဲဟုတ်အာအားလုံးပဲဒီနှစ်သစ်မှာပြုရှင်ချမ်းမြေကြပါစေအားလုံးလည်းကျွန်내မမနဲ့ရှိကြပါစေလို့ဆုတောင်းပေးပါတယ်